အဲတွေ့ကြုံရကျွန်တော်ကုလသမဂ္ဂရုံးချုပ်ရုံးချုပ်မှာမူတန်းနေတယ်။ရဲ2000တခုစက်တမလ17ရက်နေ့မှာရုံးုံသွားတာ။အဲရုံးချုပ်သွားရင်းနဲ့ Brooklyn Bridge ပေါ်မှာပြတ်နေတဲ့အချိန်မှာကတားပေါ်နေဆင်းပြီးတော့ပြည်တော်လေးများမြင်းမြင်းနေရနေလိုက်လား။ဒီများကတ်ပြီးတော့ပြန်သွားတာ။ပြီးတဲ့ပြီးတော့ကတားအောက်ထဲဆင်းပြီးတော့ဒိန်းစုတန်ကြလာ။နောက်လှည့်ကြည့်လိုက်တော့အဲမှာအဲဝင်သွား။ဒီများဝင်သွားတာ။စားစားခြင်းမြေစင်တခုလောင်နေတာဇုံကိုလမ်းပေါ်နောက်ထပ်10မိနစ်လောက်ပေါ့အဲ့မှာအဲ့ဒါကြုံတာအဲ့ဒါပြီးလဲပြီးတော့ယုံကိုခါတဲ့ဝင်လဲဝင်ပြီးတော့ယုံကလည်းအကုန်ပိတ်ခါတဲ့ချိတမရ security အကုန်လုံးတခါတဲ့ lockdown လုပ်လိုက်တာပေါ့လို့အဲ့ဒီတစ်ချက်ကတော့ရုတ်တရက်ဆိုတော့ဘလူးမန်းဘာဖြစ်မှန်းကိုမသိလဲဘူးယုံရောက်ပြီးမှနောက်ယုံမမအထက်20လောက်ကနေပြင်မက်ကိုကြည့်တော့မိကိုတွေတွေ့ရအဲ့မှာစိတ်ထဲမှာတော့ဘာဖြစ်လို့ဖြစ်မှန်းကိုမသိဒီနော်တော့ငြေရန်သွားဘူးလေကမ္ဘောဒီးယားတို့ယူဂိုစလာဗီးယားတို့အဲ့လိုဆစ်ဖြစ်တဲ့နေရာတွေသွားဘူးတော့အဲ့လိုမျိုးအတွေ့အကြုံမဲထင်တာရောတကယ်ရုပ်တရက်ဘုံပေါက်ပြီးတခုတော့ပြစ်ပြီဟုတ်ကဲ့အဲ့ဒါရုံးရောက်မှပဲအဲတေချာတတင်းကနေထွက်လာတော့မသိဆိုတော့ဒီအကျန်းဖက်တိုက်ခိုက်မှုကြီးကအဲ့ဒီနေရာဆားလိုက်တာအမေရိကန်လူအဖွဲ့စီကိုဘလို့ရိုက်ခတ်ပြောင်းလဲမှုတွေဖြစ်သွားစေပါဗျာအပြောင်းလဲမှုကတော့လူတွေကတော်လေးကိုမလုံခြုံတဲ့စိတ်ကုန်သဘောတရားကုန်ဖြစ်ကုန်တော့ဘာဖြစ်လို့လဲဆိုတော့ရုပ်တရက်ဒီမျိုးဝင်လာတယ်တခါဝါရှင်တန် DC ကိုလည်းလောက်တယ်ဆိုတော့ပြင်မလားနေရထိုင်ရတာအခြေအနေကအရင်တော့နဲ့မတူတော့ဘူးဖြစ်သွားတာဘယ်သွားသွားဘယ်လာလာစိုးရင်နေရတော့ဘောလို့တခုဘယ်တော့ထဖြစ်မလဲအရင်တော့အတွေ့အကြုံလိုမျိုးတခါတည်းအဲ့လိုဘုံပေါက်တာတို့helicopter ပြတ်ကြတာတော့အဲ့ဒါမျိုးတွေတွေ့ဘူးနေတော့ချင်းချင်းပြောရရင်တော့ရုံးမှလည်းအကုန်လုံးလူတော်တော်များများစိုးရိမ်နေကြတာဟုတ်ကဲ့ဆိုတော့အခုဆိုလို့ရှိရင်ပေါ့နော်သမ္မတဂျိုးဘိုင်ဒန်လက်ထက်မှာဒီအာဖဂန်ရဲ့အနှစ်20ကြာတဲ့စစ်ပွဲကိုလည်းရပ်လိုက်ပြီဆိုတော့ဒီ9/11 နဲ့ပတ်သက်တဲ့ဟလာအနှစ်20ကြာစစ်ပွဲအဆုံးသတ်သွားပြီဆိုတော့အမေရိကန်မှာအခုနေထိုင်ရတာလုံခြုံလာပြီလို့စိတ်ထဲမှာခံစားရပါသလားအဲတိတ်တော့လုံခြုံတယ်လို့ပြောလို့မရဘူးလေ။ဘာဖြစ်လို့လဲဆိုတော့သူတို့လုတ်ခဲ့မှုရဲ့အခြေအနေရှိတော့အခုလိုအာဖဂန်နစ္စတန်ကနေထွက်လိုက်တယ်ဆိုတော့သူတို့ကပြန်ပြီးတော့ပြန်လာမယ်ဆိုတော့အချိန်မျိုးဖြစ်နိုင်တာ